ကဲတရားပွင့်ကိုမစအသည်မိမိတို့အတိအသည်မိမိတို့ဖျံတရားတန်ခါကျွန်တော်မြတ်သုံးပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ့အတိအသည်အတကအတကငါးပါးရှစ်ပါးစသည်အဖြစ်လဲတရဏဂုံသီလတွေဆောက်တည်ပြီးကြရောပေါ့ရှင်နေယဟန်နေလဲပဲမိမိတို့သီလတွေကိုဆင်ခြင်နှလုံးသွင်းပြီးကြရောပေါ့ တန်တနာရနှစ်2564ခုနှစ်ကောဇာတကရေ1324ရက်နှစ်2020ခုနှစ်ကုလပိုင်စက်တင်ဘာလ16ရက်ဘုဒ္ဓဟူးနေ့ညအတွင်းရန်ကုန်တိုင်းမယံကုန်မြို့နယ်မယံကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်စီတီ အဘိဗီဆိုင်ရထေရဝါဒဗုဒ္ဓသာနာပြုတက္ကတုမှာဆင်ရင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လည်လာခြင်းအပိုင်းတရား96ရောက်သွားပြီကဲတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအားနမောတတအစအချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ကောက်ယုတိလေးမြတ်စွာလက်အုပ်ချီမိုး ရှိခိုးရင်ဖွင့်လိုက်စလိုက်ကြရအောင်နမောတတဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတာ တာတုတာတုတာတုတွေ့မိဘိက္ခဝေဓမ္မဝိဇ္ဇံဘာဂိယတဲ့ဝိဇ္ဇံဘာဂိယတရားနဲ့ပတ်သက်ပြီးနှစ်မျိုးရှိတယ်ဝိဇ္ဇံကတစ်ခုဝိဇ္ဇံဘာဂိယကတစ်ခုဝိဇ္ဇံဆိုတာအတိဉာဏ်ပညာဝိဇ္ဇံဘာဂိယတဲ့တမာတိဥဆောင်တဲ့စိတ်ကောင်းညာကောင်းတဲ့စိတ်ကောင်းစိတ်ကောင်းတဲ့ညာကောင်းပြောနေတာ ဘာလို့ဖို့များတရားအားထုတ်နေကြတာလဲလို့မေးရင်တခုတည်းပဲဖြေလို့လည်းရပါတယ်ဘာလို့လို့တရားအားထုတ်နေကြတာလဲလို့မေးရင်တရားအားထုတ်ခြင်းလို့ပဲဖြေလိုက်ရုံပဲမဟုတ်ဘူးဘာဖြစ်ချင်တာလဲလို့မေးရင်တော့ဘာဖြစ်လို့များတရားအားထုတ်တာလဲဆိုရင်တရားအားထုတ်ခြင်းလို့ကိုအားထုတ်နေတာမေး ယောနိသောမနတိကာနာလိုပဲပြောမလားဘာပြောကိုစိတ်ကအထုတ်ချင်လို့အထုတ်တာအမထုတ်ချင်ဘသူဘလောက်ဆွဲဆွဲမရဘူးဘသူခေါ်လို့မမရအမထုတ်ချင်အထုတ်ချင်မြန်ရင်လည်းမနေကိုမနေနိုင်တာမနေကိုမနေနိုင်တာမနေနိုင်နေဆိုတော့စကလုံးထဲအကြောင်းဆုံးလာတာပဲတရားအထုတ်ဖြစ်တာဖုံမဆိုရင်ခဏခဏပြောတော့ဘုကိုဒီဆက်နှစ်နဲ့တန်လေးကအခုလိုအသက် 67နှစ်သုံးနှစ်ဆိုတော့ဆယ်နှစ်သားဆိုလွန်ခဲ့တဲ့အနှစ်90လောက်ကလက်တစ်ဖြစ်အခုတော့ဂရေတသိန်းဖြစ်တယ်ဆိုတာနဲ့ကိုပဲအထုတ်ဖြစ်သွားတာပေါ့လေအဲ့အဲ့ဒါမျိုးပြောဘာလို့အထုတ်တာတော့အထုတ်ချင်လို့ကိုအထုတ်တာလို့ပြောရင်လူမိုက်တော်မဆံပါဘူးအမှန်ပြောတာပေါ့လေဟုတ်စကားတုံးတီးကြီးပြောလို့ဒါလူကလူမိုက်တော်မဆံဘူးစကားကတော့စကားမိုက်ဆံသွားတယ်ပေါ့လေအဲ့တော့တကယ်အထုတ်ချင်သိပုံနိုင်အ
ကောင်းနေတယ်တရားတော်နဲ့ပြောရင်တော့အသိဉာဏ်ကောင်းနေဖြစ်ခြင်းလို့စိတ်ကောင်းနေဖြစ်ခြင်းလို့တို့ပြောရမှာပေါ့အသိဉာဏ်ကောင်းဖြစ်ခြင်းလို့စိတ်ကောင်းနေဖြစ်ခြင်းလို့ဆိုတော့ဒါမျိုးကွာကဲမောင်ဘူးရေမောင်ဘူးရေမောင်ဘူးရေမင်းတို့မနေ့မနေ့ဟေးဖျားရှိကိုကြလားရှိကိုပါတယ်ပေါ့တိလားတော်တာဆောက်တည်ထားလို့ပြောစရာမလိုဘူးရှင်ပါတိလားရောက်တယ် ဥဒမစီအတနေ့ယူထားတာမဟုတ်လားဖျားရှိခိုးပြီးတရားအထုတ်ကြလားဟေးအထုတ်ကြပါတယ်ဘာလို့ဘုအထုတ်ကြတော့မသိဘူးဆရာတော်ခိုင်းလို့ဘာနည်းအထုတ်တာအာနာပါနာမို့အခုတော့နည်းနည်းဖြေလို့ရပြီဘာဖြစ်ချင်လို့များတရားအထုတ်တာလဲစိတ်ကောင်းဖြစ်ချင်လို့စိတ်ကောင်းနေတူးချင်လို့ဉာဏ်ကောင်းနေဖြစ်ချင်လို့ဉာဏ်ကောင်းနေတူးချင်လို့
တယောက်ယောက်ကမြန်ထပ်မိကြီးစိတ်ကောင်းဘာလို့ဖြစ်ချင်ရတာတော့ကွာဆိုရင်ဘာလို့ညံကောင်းနေအသိညံကောင်းနေဖြစ်ချင်ရတာတော့ကွာစာလူပြောရင်ဘာလို့တမန်ဒီတွေဖြစ်ချင်ရတာဘာလို့ပညာတွေဖြစ်ချင်ရတာဘာလို့စိတ်ကောင်းဖြစ်ချင်ရတာတော့ဘာလို့ညံကောင်းဖြစ်ချင်ရတာတော့ဆိုရင်ဒါကြတော့ဘယ်လိုဖြေမလဲပထမတော့ကတော့ဘာလို့တရားအထုတ်ရတာတော့ဆိုရင်အထုတ်ချင်လို့ကအထုတ်တာဆိုတော့ဖြေတဲ့လူကပ
ကိုယ်အဲ့ဒီအနေနဲ့သင်ဘာဖြစ်ချင်လို့တုံးဆိုတော့မဟုတ်စိတ်ကောင်းလေးဖြစ်ချင်လို့ပါခမရအတိညာကောင်းလေးဖြစ်ချင်လို့ပါခမရဆိုတော့စိတ်ကောင်းကမင်းဘာလို့ဖြစ်ချင်ရတာလို့မေးတယ်လို့ဘာလို့ပြောမလဲမေးတဲ့လူနေရာလဲနေကြည့်စိတ်ကောင်းဘာလို့ဖြစ်ချင်ရတာတုံးလို့မေးတော့ဘာလို့ဖြစ်ရမလို့စိတ်ကောင်းကဖြစ်တဲ့နဲ့တရားမဟုတ်ဘူးလားရှိတဲ့နဲ့တရားမဟုတ်ဘူးလား အဲ့ဒီမိကုံမျိုးမင်းရင်တော့လေပြန်ဖြေရတာကမဖြေတာမှပြဿနာအေးဦးမယ်ဖြေလို့ကတော့မင်းစားလို့ဘာလို့စိတ်ကောင်းလို့ချင်လားဘာလို့စိတ်ကောင်းနေလို့ချင်းနေရတာတော့ဆိုတော့အဲ့လိုမေးတဲ့သူမျိုးဘာလို့ဖြေမလို့တချို့ချီလေမင်းဘာလို့တရားအားထုတ်နေရလားမင်းကဘာလို့တရားအားထုတ်နေရလားမင်းရွယ်လေးနဲ့ကွာ ပြောခံရတယ်။ဒီပေါ်လေးပုထုဇဉ်တော်အုံမတကောမို့လို့ပဲလားပါလားမသိဘူး။ဖုံမလို့သာသနာပေါင်း25နှစ်နဲ့ဝတ်တော်တော့ယူတော်ပြီပြောတဲ့သူတွေကပြောကြတာ။လူတွေတယောက်နဲ့တယောက်အမြင်မတူဘူးပေါ့လေ။ကိုယ့်ကိုကိုယ်အကြောင်းနဲ့ကိုယ်သိတယ်ခွဲဖို့မလွယ်တဲ့အမေအဖေမိသားစုညီကိုမောင်နှမတွေကိုခွဲပြီးတော့ကိုယ်စိတ်ကိုကြိုး ဒါကိုပဲတူတူမြင်တဲ့သူပြောတဲ့သူကပြောတာပေါ့ယူသွားတာတို့ဘာဖြစ်တာညာဖြစ်တာဘာလဲအခုလည်းပဲတွေ့ကြည့်လေမင်းဘာလို့စိတ်ကောင်းဖြစ်ချင်ရတာတုံးဆိုတော့ဘလို့ပြန်ဖြေဘလို့အဲ့လိုလူမျိုးမေးလို့ကတော့မဖြေတော့တာကောင်းနေပြီဘာလို့စိတ်ကောင်းဖြစ်တယ်စိတ်ကောင်းကဖြစ်တဲ့နေတရားမဟုတ်ဘူးလားစိတ်ကောင်းကရှိတဲ့နေတရားမဟုတ်ဘူးလား စိတ်ကောင်းဖြစ်ချင်သေးမွေးပြီးဖြစ်အောင်ကြိုးစားတဲ့နဲ့တရားမဟုတ်ဘူးလားစိတ်ကောင်းဒါမှမဟုတ်ရင်ကျွန်တော်ကခင်ဗျာကျွန်တော်အသိဉာဏ်ဖြစ်ချင်လို့ပါအသိဉာဏ်နေရှိချင်လို့ပါအသိဉာဏ်နေဖြစ်ချင်လို့ပါအသိဉာဏ်နေအားကောင်းချင်လို့ပါလို့မင်းဘာလို့အသိဉာဏ်ကောင်းချင်ရတာတုံးလို့မေးကြည့်ပါလားဘယ်လိုပြောမလို့ဖြေရတာအခက်တာလေ ဖြေရတာခက်တာလေတံဖြေတော့ဖြေတတ်အောင်ဖြေလိုက်ကွာတင်ပြလိုက်ပြီကိုယ်စိတ်လည်းဒီလိုမွေးလို့တော့ပြောချင်တာပေါ့လေဘာလို့ဘုရားအထုတ်တာတော့မင်းစောကြီးကဲသူရနေဒီချိန်အိတ်နဲ့မင်းတော့ဘာလို့စောကြီးထားတရားအထုတ်ပါစိတ်ကောင်းနေဖြစ်ချင်လို့ပါခင်ဗျာစိတ်ကောင်းနေရှိချင်လို့ပါခင်ဗျာစိတ်ကောင်းအားစွမ်းနေတိုးချင်လို့ပါခင်ဗျာ အသိဉာဏ်ပညာတွေဖြစ်ချင်လို့ပါခင်ဗျာအသိဉာဏ်ပညာတွေရှိချင်လို့ပါခင်ဗျာအသိဉာဏ်အားစွမ်းနေတိုးချင်လို့ပါခင်ဗျာအသိဉာဏ်ပညာတွေတိုးချင်လို့ပါခင်ဗျာအသိဉာဏ်ပညာဆိုတော့ဖြစ်ုံခဏဖြစ်ပြီးပျောက်သွားပါလို့မှာတော့ဖြစ်လဲဖြစ်ရမယ်ရှိလဲရှိရမယ်ရှိတဲ့အသိဉာဏ်ကလည်းအားကိုကအားကိုကအသိဉာဏ်အားကိုကတိုးကိုတိုးပါတယ်ကြီးပွားတုတ်တဲ့အောင်လုပ်တာဒါပဲဒါပဲတရားအထုတ်တဲ့အ
ကျိုးစားအားထုတ်တာကိုတရားအထုတ်လို့ခေါ်တာ။ဒီကွယ်။တလူတရားခေါ်ရင်စိတ်တည်းကပေါ်ပေါ်လာတာဒီကိုကပြောမိတယ်။အဲ့ကျတော့တရားဘေးထွက်တော့တာမျိုးတော့ဟုတ်တော့ဟုတ်တယ်လေမပြန်ပြန်ဆွဲပါမယ်နော်ပြန်ပြန်ခေါ်မယ်။ဘေးထွက်တော့တာရှိ။ ငယ်တော့ကလေအဲ့လိုလူမျိုးတွေ့ရင်တနာတာလည်းပါတယ်အံ့ဩတာလည်းပါတယ်နောက်ချီးကျူးတာလည်းပါတယ်အဲ့လိုလူမျိုးပေါ့ဒါပေမဲ့သူ့အနေထားကိုကြည့်ပြီးတော့တနာလည်းတနာတယ်ဘုံကဟိုတောင်စုံဘက်မှာအမလူတယောက်ရှိပါတယ်သူ့ဟိုတက်ကျန်တာတွေတော့တိတ်တလောက်ဒီလိုမျိုးယင်းနေနေမတွေ့ဘူး
ยีนี่นี่เนี่ยဆိုသူတယောက်ပဲဟိုတိတာဟောยีนี่တော့အဲ့လိုလူမျိုးကိုမยีนี่တဲ့သူကြတော့ဖြတ်သွားဖြတ်လာတွေ့တယ်စိတ်ထဲမကောင်းအလင်းအံ့ဩတယ်ပြီးကြတော့အဖြစ်သိရင်တော့ချီးကျူးကျင်တာပေါ့လေချီးကျူးကျင်တာပေါ့အဲ့ဒါလေးပေါ်လာလို့တွေ့ဘူးမှာပါအဲ့ဒါအဲ့လိုမျိုးဒါမင်းတို့ခေတ်ကြသိမ့်မတွေ့ဘူးတော့ဘူးလားမသိ မျက်စိဆူရဲလို့တွေ့ဘူးလားနမမပြောဘူးတားရီသမီးတွေလည်းရှိချင်ရှိမှလေမောင်မယ်တွေလည်းမိဘတွေလည်းရှိချင်ရှိမှလေဘုံဘောတော့အဲ့တောင်ဆုံးကအမလိုမျိုးတရားနဲ့တော့ရင်းနေတော့သူအဲ့ဒါလေသူတွေ့ဘူးတယ်နော်မျက်စိဆူရဲလို့ဘလို့ကြည့်ရခက်လိုက်မလဲပေါ့လေနော် ဘလို့ကြည့်ရခက်လိုက်မလဲပေါ့လေနော်မိဘူးလို့လားသူကြတော့ဒဲမြင်နေဆိုတာဖုံးမအဲ့ဒါဘုမသိတဲ့လူကိုသွားပြီးတော့အဲ့လိုမျက်စိဆူရင်တော့နှစ်ဖက်မြင်နေတာလားတစ်ဖက်တည်းမြင်နေတာလားဆိုမသိတဲ့လူသွားမေးတာနဲ့သိတဲ့လူမေးတာနဲ့ဘယ်ဟာကောင်းသိတဲ့လူကိုမေးမယ်မမေးတဲ့နဲ့ဟာကြီးလေးဒါကြီးဟာဟုတ်နော် ตีจีนี่ดาลีตีจีนดาเวนเอาป้ายจ่อตีบาเดพุ่มๆกูไรกูอ่ะผิดล่ะตีดิอ๋อสวยดาพุ่มๆสวยตัวละนะเมลงสวยได้ตัวนี้อาจารย์กูตีบาเดตุยผู้เดหมดน่ะเมลงสวยได้ตัวนี้มีผู้ล่ะมีมาอานาเสียอีเลยตีได้หลูเมยเนี่ยอานาเสียอีไม่ตีได้หลูเมยเลยย้ายปอก တော့ငယ်တော့ငါတို့တဲ့စကားတို့ဆိုရိုက်ပေါ့ဘောဖုံမွန်တည်တယ်ဆိုတာကဖုံမွန်မျက်လုံးကမျက်မှန်ချုပ်လိုက်လေရမျက်မှန်တတ်ထားလေရမျက်မှန်တတ်ထားလို့ရတာတော့ရှင်းတယ်နိမျက်မှန်ချုပ်လိုက်လေရတယ် โอเจียงส่องโลดดีตาโลเวบีเนี่ยเนี่ยเอาล่ะพ่อมุ่งเมียนลงอ่ะเบเบกะดิโลอวยจิ๋นไม่เมียหรอกโหนายเนี่ยตาตาเมียนน่ะแล้ววาเนี่ยโหโหล้อมๆสุวาเนี่ยตูเร็งล้อมสุวาเนี่ยไม่เมียเอ้ดิโลญาเบ้เนี่ยจี้ไหลโหนายสักกะนันนี่ตัวนี่เรามาอกุ่เมียนเนี่ยไอ้โหลမျိုး ဖုံးမွန်မြန်လုံးကဘယ်ဘက်ကအဝေးမုံပြီးတော့ညာဘက်ကအဝေးကြမြင်လိုက်ရတာအကုန်လုံးဟိုမှာကပါပါရေးထားတယ်အကုန်လုံးမြင်တယ်စက္ကန့်နဲ့လေးတော့တာလေးဟောစောက်တော့ယူပြီးဖတ်ကြည့်ညာဘက်ကဖတ်ရင်မမြင်တော့ဘူးအနီးဟောဘယ်ဘက်ကကြတော့အကုန်မြင်မြန်တယ်လက္ခဏာဟောဒီမှာခံမိတာဒီရော၄တောင့်၄ဟိုအကုန်လုံး အဲ့တော့ဖုံးမွန်မျက်လုံးကတစ်ဖက်ကအဝေးမုံပြီးတစ်ဖက်ကအနီးမုံတယ်တစ်ဖက်ကအနီးမုံတဲ့ဟာကအဝေးမြင်ပြီးတော့အဝေးမုံတဲ့ဟာကအနီးကြအားကောင်းနေပြန်အဲ့မျက်လုံးလေးနှလုံးရှိတယ်မျက်စိလေးနှစ်ဖက်ရှိတယ်ဆိုတော့ဆွေးတယ်ဆိုတော့ဟိုလိုဆွေးမသွားဘူးဖုံးကမျက်စိအခြေအနေလေးကိုကိုသိထားတာပေါ့လေ မျက်မှန်မတတ်ထားရရတယ်ဒါတို့တစ်ခါလေတွေ့မှာပေါ့ဘုံဘုံစားတွေရိုက်စီနေတာမျက်မှန်ပါဘူးတကယ်လို့ဆုံးဆိုင်ဖုံးမွန်မျက်မှန်မဖြုတ်တော့ဘူးလားဆိုလာဖြုတ်ပြီးတယ်လေကြံညာဟောတယ်မလားဖြုတ်လဲရတယ်မဖြုတ်လဲရတယ်ဖုံးမွန်မျက်မှန်ဒါပေမဲ့ဒါတို့စဉ်းစားကြည့်တယ်သူစိတ်ကူးနေပဲစဉ်းစားကြည့်လို့မေးလို့မကောင်းဘူးလေမျက်စိဆူရင်းနေတဲ့သူဟာဒီဘက်မြင်နေတာလားဟိုဘက်မြင်နေတာလားဆို
ကျဆန်းလဲလဲဆေးရောဆွေးလာသူတွေရောဘသူမှကိုကိုကိုစူရီတွေမထင်ဘူးဟုတ်လားလက်ညှိုးလေးတလောက်ထားကွာတဲ့တဲ့ထားပါဘေးမထားပါနဲ့ဒီလိုတဲ့တဲ့ထားပါထားပြီးတော့မျက်စိလေးတစ်ဖက်မေးလိုက်
တချို့အမျက်စိတောင်တစ်ဖက်မမိန်တတ်တယ်ဆိုရင်ရှိတယ်နော်မြင်းနေရတယ်နော်ဒါလက်ညှိုးကိုဒီနေရာအချိန်လေးတွေမြင်းနေသေးချာချင်းနောက်ကနောက်ခံနေတိုင်းတာနော်နောက်ခံလေးနဲ့တိုင်းတာဖုံဖုံဆိုရင်ဟိုဗီဒီယိုရိုက်နေတဲ့တောက်ခလဲနဲ့တဲ့နေတယ်အဲ့ဒီအချိန်မှာဒါဘယ်ဘက်နဲ့ကြည့်နာညာဘက်နဲ့ဒီလိုကြည့်လိုက်တာနဲ့လက်ညှိုးကလွဲသွားပြီ ဟုတ်လားအဲ့ဒီတည်းကမျက်စိဟာတစ်ဖက်နဲ့တစ်ဖက်မညီဘူးဒါတော့ကိုကဟိုမျက်စိဆံကိုညီးတယ်လို့ဘာလို့ပညာရှင်မဟုတ်ဘူးလေဒီလက်ညှိုးကိုခဏထားလက်ညှိုးဆိုရင်ဒီနဲ့ကြည့်နေတော့ဟိုဘက်အင်ကေကကွာလို့ဘာညာဖြစ်မယ်ဟိုအဝေးကိုကြည့်ဟောဒီလိုလုံးလိုက်လို့ရှင်ကိုပုံရိပ်ကရွှေ့နေရင်ခလန်းလန်းကိုကြည့်လိုက်ပုံရိပ်ရွှေ့နေတယ်ဆိုရင်ကိုမျက်လုံးပါမညီဘူး အဲ့ဒါမျိုးတဖက်မရတာလေဟုတ်လားရှင်းလားခုပြောတာဒွေမီဘိတ်ခွေဓမ္မဝိဇ္ဇာပါခိယအတ္တပညာဆိုတာရှိတယ်အသိပညာရှိတယ်တမာတိဆိုတာရှိတယ်ဉာဏ်ပညာဆိုတာရှိတယ်ဟုတ်ဗလားတမာတိဘက်ကိုအာတန်သွားမှာလားကိုကဉာဏ်ပညာဘက်ကိုအာတန်သွားမှာလား နှစ်ဖက်လုံးဇုံကြီးလေးကြည့်မှလားဟုတ်လားမျက်စိဆွေတဲ့သူများတရားနာတဲ့တဲ့ရှိရင်အာနာပါနဲ့အဲ့ဒါလေးပြောချင်လို့မဟုတ်ဘူးတမာတိဆိုတာလည်းမျက်လုံးတစ်လုံးပဲပညာဆိုတာလည်းမျက်လုံးတစ်လုံးဘာပညာလဲဘာအတတ်ပညာလည်းမျက်လုံးတစ်လုံးပဲအသိပညာလည်းမျက်လုံးတစ်လုံးပဲ နှစ်ဖက်စုံကြုံတဲ့အာယုံကြုံတဲ့ကိစ္စကြုံတဲ့အမှုတွေကိုတမာတိနဲ့ပညာနဲ့နှစ်ပါးစုံပြန်ကြည့်လို့မရဘူးလားကိုကဘာအာတန်နေသရောတမာတိအာတန်ပြီးတစ်ဖက်စောင်းနေသလားပညာအာတန်ပြီးတစ်ဖက်စောင်းနေသလား တပည့်တော်တို့ကအတတ်ပညာအသိပညာနှလုံးလုံးအာမတန်လေးဘူးဆိုရင်အခုမှမွေးခါစာကလေးလာမထင်နဲ့မွေးခါစာကလေးကပို့မြလုံးအာကောင်းတယ်သေခံနီးတွေမှုလုံးအာကြီးနေတာလားတေချံစင်းစားနော်ဒွေမီဘိတ်ခွေဓမ္မဝိဇ္ဇာဘာဂိယဘဝတန္တရာအဆက်ဆက်ကအတတ်ပညာတွေလည်းတက်ခဲ့ပြီးပါပြီ ဘဝတန္တရာအဆက်ဆက်ကအသိပညာတွေလည်းပါတဲ့တယ်လို့ပါလာခဲ့ပြီးပါပြီဖုံမှုမျက်လုံးတယ်လို့ဘာလို့ဖြစ်သွားတာလဲဆိုရင်ကြည်တိုင်တက်တဲ့အချိန်တုန်းကပုံဆွဲတာပုံဆွဲတာဆောက်ဦးပုံဆွဲဟိုးဆောက်ဦးတဲ့မှာတကားမှန်မှန်ပေါင်းဘာညာပတ္တလေးတွေရဆဖုံမှုကပတ္တဝဲဦးတိတိလေးတွေဆဒစက်ဒစက်ချတယ် ပုံဆွဲလို့ရှိရင်စိတ်ပါသွားရင်나이ကြာသွားရင်မျိုးလုံးမခံနိုင်မခံနိုင်တော့ကိုယ်အတွေးပေါ်ဘယ်လူငယ်ရှိသေးတာဟုတ်အမျက်စိတစ်ဖက်တည်းနဲ့ဆွဲတာတစ်ဖက်ဘေးနားထားတစ်ဖက်ဘေးနားထားတယ်ဘယ်ဘက်နဲ့ဆွဲတယ်တစ်ခါလေးညာဘက်နဲ့ဆွဲတယ်အဲ့လိုမျိုးလုံရင်လုံရင်ကိုယ်ဝါသနာပါတဲ့ပညာလीကြောင်းမပြီးသေးဘူးပုံဆွဲစားနေပြီကြောင်းမပြီးသေးဘူး estimate တွေ့စားနေပြီအလုတ်လုတ်ငွေလိုတော့ငွေဟိုဟာပြုလို့မဟုတ်ပါဘူးအလုတ်ကိုကိုယ့်အကိုကျွမ်းကျင်အောင်လုတ်ဦးပြီးတော့ကြောင်းမပြီးသေးဘူးကြောင်းမပြီးသေးဘူး final မဖြစ်ရသေးဘူးပုံဆွဲနေပြီဘလူးပရင့်ကိုယ့်အိမ်မှာပဲကိုကူးနေပြီအပြောချင်တယ်မျက်စိအဲ့လိုအသုံးများခဲ့လို့ဆိုတော့ကိုယ့်တစ်ဖက်တည်းသုံးခဲ့တာများရင်ကျန်တဲ့တစ်ဖက်က တဖက်ဘက်သုံးခဲ့တာဟိုဘက်သုံးရင်ဒီဘက်ကဒီဘက်သုံးရင်ဟိုဘက်ကအဲ့ဒါလိုမျိုးများကိုဒါကတော့သူတော်ကောင်းတွေအတွက်သူတော်ကောင်းတရားတွေဟောပေးနေလို့တွေမေဘိတ်ခွေဓမ္မဝိဇ္ဇာဘာဂိယာတမာတိမျက်စိနဲ့ပညာမျက်စိနှမျိုးခွဲပြောတာအတတ်ပညာနဲ့အသိပညာနှမျိုးပြောပြတာကိုတယောက်တည်းပဲအတတ်ပညာကြီးပဲတန်ပြီးအသိပညာမတန်ရင်အာမကောင်းရင်ဘလို့နေမလဲ
ကိုယ်ကိုယ်တိုင်းအသိပညာတန်ပြီးတော့အတတ်ပညာအာမတန်ရင်ဘယ်လိုနေမလဲအသိပညာလည်းရှိသေးနာပဲအတတ်ပညာလည်းရှိသေးနာပဲရှိပြီးသားပါရှိပြီးသားပါအသိပညာဆိုတာလေလူတယောက်မတွေ့လို့ရှိတာပဲအတတ်ပညာလည်းသူတယောက်မှရှိတာမင်းမျက်စိအကောင်းတာမကောင်းတာကိုဟာသလိုပေါ့လေသူဒီဂရီကိုဟာတာပေါ့လေမုံမလားမမုံသေးဘူးလားဒါတပိုင်းပေါ့ဒါကိုခဏထားလိုက်ပြီးတော့မှ ကောင်းတာတွေကြီးပဲပြောတာပေါ့လေနောက်တစ်ခုပြောရင်ကိုယ်စိတ်ထဲမှာမကောင်းတဲ့စိတ်ဓာတ်ဆိုတာလေပါခဲ့တာပဲလောဘဒေါသမောဟအနုတ္တယကိလေသာလို့စာသာပြလာနေပြောဒါမှမဟုတ်အလိုလိုနေရင်လောဘဖြစ်လိုခြင်းနေတာအလိုလိုနေရင်ဒေါသဖြစ်မကျေနပ်နေတာအလိုလိုနေရင်မောဟဖြစ်ငြိမ်းမောနေတာတွေဟာရှေ့ရပါခဲ့တာတွေပဲမကောင်းတဲ့စိတ်ဓာတ်တွေလည်းပါတယ် ဟောဒါနာလေးပြုလို့သီလလေးစောက်တည်လို့မမေမောတဲ့နေခမတို့ဒါနံသီလင်းစနေခမံပညာဝိရိယနာပင်စမံခန္တီသစ္စာမရိဋ္ဌာနာမေတ္တုပိခတိတိရတ္တာဆိုတဲ့ပါရမီစိတ်တဲ့သူတော်ကောင်းကြီးတွေရဲ့ပါရမီစိတ်တဲ့လေပါတာပဲအ ਨੇ များတော့ကွာတာပေါ့အဲ့တော့ကိုယ့်မျက်လုံးမှာပုထုဇဉ်ဖြစ်နေတော့ဘယ်ဘက်ကကိလေသာမျက်လုံးညာဘက်ကပါရမီမျက်လုံးလို့နှစ်ခုရှင်ကြည့်လိုက်စမ်းပါညာဘက်ကပါရမီမျက်ညာတွေပဲကြိုက်တယ်လို့ပြောင်းပါလေတော့ကြဘယ်ရတဲ့မျိုးညာတဲ့မျိုးလို့ဟိုညာတန်တဲ့သူတွေအပြစ်ပြောလို့ဖြစ်မှာဆိုလို့မျက်လုံးနှစ်ဖက်မှာတစ်ဖက်မှာစိတ်ဓာတ်ကောင်းနေတစ်ဖက်ကစိတ်ဓာတ်ဆိုးတယ်အဲ့တော့လောကအယုတ
ไม่จีบไปไหนญาติเราอูลังกวยสิทธิ์ตะกองเนี่ยลงเนี่ยเมียไม่จีบไปไหนญาติเราอูลังกวยโหเมียวดีก็ตะบี้ตะกองหลูจินตันญินสิทธิ์ลั่นเสร็จได้ยังกงลาหลูไม่ลุบบันเนี่ยกว่าลูกอะริมาเว้ยหลูไม่หลูเนี่ยเราไม่ด่าบ่าวอูหลูกูหลูบ่าไอ้มาเว้ยลุบบันกว่างาเราบ่ามาตึกไม่ลุบผิดดอกหูไม่ลุบผิดบ่สอยินเนาะตะนิดตะนิดไม่หลูได้นี่เราไม่ชูหลูนี่ล่ะ กูสิทธิ์สิทธิ์ใดหลูโลกกูโกเบลงเบเมียลงเนี่ยจี้นี่ดาดาญาเมียลงเนี่ยจี้นี่ดาล่ะหลูเนี่ยกูตันเนี่ยเมียลงเนี่ยกูจี้ดาดาดิกูตันเนี่ยเมียลงเนี่ยกูจี้หิงโอ้อภิเดชพี่พี่รอดุขะฤาจาไล่แม่ลิกูลุเตะอลุเลยโอ้อะยังน้องอ่ะติอ่องตินน่ะหมดติอ่องลุดาหมดดาตาโลลงจาได้ฟังดิ အခုမှလောက်တာမဟုတ်နာခစ်တုံးကဘယ်လောက်လောက်ခဲ့တယ်ဆိုတော့ပြောစရာကိုမလိုဘူးအရင်တခါတော့ထည့်ပြောလိုက်မိလားမသိပါဘူးပြောစရာမလိုဘူးဆိုပေမဲ့ဒုက္ခရောက်နေတဲ့သူတွေကိုစားဖို့ကြံနေဟာတွေခဏတာကြံနေစားစရာတွေခဏတာပါလေအပြေးကြောင့်ငနှက်ချောင်းလားဟုတ်တယ်မလား အဲ့ဒါနဲ့ငရုတ်တီးနေဆက်ဆက်လေးနဲ့စားလို့ရအောင်ဆိုကြော်တာပဲစီးပေးပါခုနှစ်ပေးပါကြော်တယ်လေကိုကုံနေလေးမကအောင်လေကျန်တာတွေလောက်တာတွေပြောနေကိုကုံကိုဖို့မတူတော့တဲ့ပါမှာမလို့မပြောတော့အခုကအဲ့လိုလှုပ်ဖို့တော့မထားပါတော့လေအဲ့တော့ကိုကိုကိုပဲပြန်ချီစမ်းမှာကိုမှစိတ်ကောင်းမြတ်လုံးလေးရှိတယ်စိတ်သက်ဆိုးမြတ်လုံးလေးရှိတယ်စိတ်သက်ကောင်းမြတ်လုံးလေးရှိတယ်လောကကြီးကိုဘယ်မြတ်လုံးနဲ့
ဟုတ်တယ်မို့ဖုံးလူထားတဲ့စက်တွေထုံစက်တွေကုတိ၃နေကြတော့၃နေကြတော့ခုနှစ်၃နေဘသူတွေဘာလို့လဲလူရင်မလူဘဲကိုမနေထိုင်တော့ကို့ဝါသနာပါဘာဖြစ်လို့ကို့မျက်လုံးကဘယ်ဟာအာတန်လဲကို့ကိုအတီဆုံးလေကို့ကိုအတီဆုံးလေလူတိုင်းလူတိုင်းမှာပုထုဇဉ်တွေမှာမျက်လုံးနှလုံးပါတယ် စိတ်ထားကောင်းစိတ်ထားကောင်းမျက်လုံးနဲ့စိတ်ထားဆိုမျက်လုံးပေါ့ပုထုဇဉ်ဖြစ်နေတာဟုတ်ဥပိဟာအာတန်နေတယ်လေတကယ်စိတ်ထားကောင်းရောစိတ်ထားမကောင်းရောနှစ်မျိုးလုံးသုံးနေတဲ့အခါမှာသုံးချင်စိတ်လေးပေါ်ရင်တောင်မှ
โอ้ดิโลต้วยดิโลซูเรเนี่ยดูเนี่ยดิโลต้วยดิโลก้าวเนี่ยเนี่ยดูเลยโอ้งาบาเน่เป่เมียนอ๋องจี้มาเลยกูสิทธิ์ตะก้าวเนี่ยตู้จีเนี่ยส่วนสิทธิ์ตะก้าวเนี่ยเป่จี้บ่เปียวเมียนเปียวยินเนาะสิทธิ์ตะซูตู้จีเนี่ยส่วนเนาะสิทธิ์ตะซูเนี่ยจี้ดาบ่เปียวจีนน่ะด่าดิเปียวจีนน่ะบ่ป่าวอดิกเปียวจีนน่ะกาดุยเมยเบิกขุยธรรมวิสาภากิยะ อัตติปัญญาဆိုတာရှိတယ်အတိပညာဆိုတာရှိတယ်တမာတိဆိုတာရှိတယ်ပညာဆိုတာရှိတယ်ကိုယ်မှာမွေးရပါဒီမျက်စိနှလုံးတော်ရှိပါတယ်ကွယ်ဒုဗ္ဗာနုပတ္တိဝိဟရန္တံအိန္ဒြေတုအတ္တဝုတ္တံဘောဇနေစမတ္တိညုကုတိတံဟိနဝိရိယ တံဝေပတဝတိမာရောဝါတော်ရုခံဝဒုပလံဆိုမနေ့ရတယ်လေးပြောခဲ့တယ်နဲ့တူတယ်နဂုကရိယမှာလဲကျင်နေတဲ့သစ်ပင်ချောက်မုံတိုင်းတိုက်မာရောဘာမှကိုပြောစရာမလိုတော့ဟောဘူးအဲ့ဒါလိုပဲပုထုဇဉ်နေစိတ်ဟာနဂုကမှာပပတမေရမတိမနောမဟုတ်တဲ့ဟာဒီနဲ့တေပြောပြီးအခုတို့များရတယ်ထဲ မဟုတ်တာတွေနဲ့တဲပြောပြီးအခုတို့များရတယ်အဲ့ဒီထဲမှာမြတ်သူဘာနုပတ်တိတ်ကောင်းလိုက်တာကောင်းတယ်တင်တယ်တင်တယ်တဲ့ကောင်းတယ်ကောင်းတယ်တင်တယ်တဲ့ဆိုပြီးတော့လောဘတဏ္ဍာရာဂဖြစ်နေဘယ်လောက်ဆိုးလိုက်တော့တဏ္ဍာနဲ့တမဲပြီးတော့ကြိုက်เสียရှိတာပဲလောဘနဲ့လိုချင်ပြီးတော့ကြိုက်เสียရှိတာပဲရာဂနဲ့မဲ့မောပြီးတော့ကြိုက်เสียရှိတာပဲ ลูรีหาดีตนันโลภราคะโลกเรดีสิทธิ์ตะโซจีเนโลกะอยู่จี้มาล่ะอะลุจี้เดดูเลยชื่อดาเวเลยดีเตียรอมาတော့พระญาติชินก็တော့မျက်ကြီးကနှစ်ခုဟောတာပေါ့အပေါ်နဲ့အောင်းနဲ့ဆန့်ကျင်မဲ့ဟောတာပေါ့အောင်းမှာခြားတော့ဘာဟောလိုက်တုံးဆိုတော့အတုဘာနုပတ္တိဝိရန္တအိန္ဒြေယသူတုတံဝုတံအကောင်းဘက်ကပေါ့ဘောဇနာမိစမတ္တိညု อรัตตังเออหอดสาลีตองเนี่ยดิบักอะกองเป็ดบาเดคะอุปมาบาไปไล่ซอตันเวปัตติตันเวปัตตหติมาร้อตีล้อหอดเดวาวาโดวาโดจောက်ตองจောက်ไฉจောက်ตองนี้โกบะลูมาหมုံไนต่ายเลยจောက်ตองนี้อ่ะ မလုံးတလို့ပဲတိဒီဘက်ကကျတော့အတုဘလို့နှလုံးသွင်းတာလေမကောင်းမှုမတင်တယ်ဘူးလို့နှလုံးသွင်းတာလေအဲ့တော့မိမိတို့ကမြင်ရတာချင်းတူတူဒီပုဂ္ဂိုလ်ကြတော့ကောင်းလိုက်တာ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 လို့ဖြစ်သွားတာလေကောင်းလိုက်တာဆိုတာဘာလောဘဖြစ်เสียကောင်းနေတာတဏှာဖြစ်เสียကောင်းနေတာရာဂဖြစ်เสียကောင်းနေတာမြင်တာချင်းတူတူနော် ဘာလို့အလိုဖြစ်သွားတာတော့ပြောခဲ့တာကဝိတဝိစာရပိတိဒုက္ခဧကဂရဟဏီပြီးတော့ဘယ်ရောက်ဒုက္ခရောက်အဲ့ဒီဒုက္ခကိုရောက်တဲ့အခါမှာအတိညာပညာဖြစ်ကြောင်းကဗာလဲတမာတိဖြစ်ကြောင်းကဒုက္ခကိုပြောနေတာတတိပြောပါဆိုတတိဖြစ်ကြောင်းကထိရတ္တေညာပရဋ္ဌာဏမတ်တေညာပြောနေတာမိစ္ဆာတေညာနဲ့တမ္မာတေညာ မိစ္ဆာတင်ညာနဲ့တမ္မာတင်ညာမိစ္ဆာတင်ညာကိုယ်မှာမှတ်တတ်တဲ့တင်ညာရှိတယ်လေဒါကလောဘဖြစ်အောင်မှတ်လိုက်ရင်လည်းသူကမှတ်เสียမှတ်လိုက်တာပဲဒါကလောဘမဖြစ်အောင်မှတ်လိုက်ရင်လည်းမှတ်เสียပဲလောဘဖြစ်အောင်မှတ်လိုက်တဲ့တဏှာဖြစ်အောင်မှတ်လိုက်တဲ့ရာဂဖြစ်အောင်မှတ်လိုက်တာကြတော့ကောင်းတယ်ကောင်းတယ်ဟေးဆိုပြီးတော့လေအဲ့ဒါကိုသူ့ဘအာယုံလို့ခေါ်တာလောဘရဲ့ဆန့်ကျင်ဘက်
အဲ့ဒါကိုစောစောကစကားနဲ့ဆက်ပြောရင်ကိုမြင်လိုက်တဲ့အပေါ်မှာဘယ်မျက်လုံးနဲ့ကြည့်မှာလဲမိစ္ဆာတင်ညာမျက်လုံးနဲ့ကြည့်မှာလားတဏ္မာတင်ညာမျက်လုံးနဲ့ကြည့်မှာလားမိစ္ဆာတင်ညာနဲ့တဏ္မာလူကတော့လောဘတွေဖြစ်စရာအကြီးပဲတဏ္မာပြင်မှာလေကောင်းတကွာကောင်းတကွာကောင်းတကွာဆိုတာ
တမန်တင်ညာနဲ့တတ်မှတ်လိုက်လို့ကတော့တမာတိပညာနဲ့ကြည်သတိတမာတိပညာနဲ့ကြည်တဲ့ဟာကောင်းပါဘူးလောဘဖြစ်เสียမကောင်းပါဘူးတဏှာဖြစ်เสียလည်းမကောင်းပါဘူးရာဂဖြစ်เสียလည်းမကောင်းပါဘူးလို့ဒါမျိုးပြောကြဆိုတတ်မှတ်ချက်ဆိုတာလောကမှာရှိတယ်ကောင်းတယ်ကောင်းတယ်ဆိုတော့အဋ္ဌာယုံဒါအဋ္ဌာယုံဟိကောင်းတယ်ဟုတ်ပြီဒါအဋ္ဌာယုံဟိကောင်းတယ်ဟိလို့တတ်မှတ်လိုက်တဲ့အခါမှာ ဖျက်ပစ္စည်းကဗုဒ္ဓအရိယသူတော်ကောင်းတွေပါအပါအဝင်အားလုံးသူတော်ကောင်းတွေကဒါလုံးရင်ကောင်းတယ်ဒီလိုဆုံးရင်ကောင်းတယ်ဒါပြောရင်ကောင်းတယ်ဒီလိုဆုံးရင်ကောင်းတယ်ဒီလိုကြားရင်ကောင်းတယ်ဒါတွေးရင်ကောင်းတယ်ဒီလိုတွေဖြစ်လာရင်ကောင်းတယ်လို့တွေးရကြုံကဆုံရတဲ့အာယုံနဲ့ပတ်သက်ပြီးတော့သတ်မှတ်လိုက်တာနိကောင်းတယ်လို့သတ်မှတ်လိုက်တာအများသတ်မှတ်ထားတာ ဟိုနေ့တော့ပြောခဲ့တယ်ဗာအေဒီဒီတို့ဘာလို့ဆိုတော့တန်းလို့ပြောနေရအဲ့ဒီဒါဆိုဟိုတော့သူကနဲ့သူသူကနဲ့သူတတ်မှတ်ထားတာလက်ခံနေတာဒါပေမဲ့ကိုတောင်တယောက်တည်းကိုစိတ်နဲ့ကိုကောင်းပါတယ်ဆိုတော့ကိုတဏှာဖြစ်ဖို့ကိုယ့်ဟာကိုတတ်မှတ်ပြီးကိုတဏှာဖြစ်နေကြတာရှိတယ် ကိုယ်လောဘဖြစ်ဖို့ကိုယ့်ကိုယ်တတ်မှတ်ပြီးကိုယ့်ကိုယ်လောဘဖြစ်နေကြတာရှိတယ်ကိုယ်ရာဂဖြစ်ဖို့ရအတွက်ကိုယ်ရာဂနဲ့ကိုယ်တတ်မှတ်ပြီးကိုယ့်ကိုယ်ရာဂဖြစ်နေကြတာရှိတယ်ကိုယ်စိတ်နဲ့ကိုယ့်ကိုယ်ကိုစမြုပ်ပြန်နေတဲ့ခေါ်တာပေါ့ကွာဟုတ်လားတာရုခိဆိုဒါကြတော့ပိုပြောလို့ကောင်းတယ်ဖုံမုံတို့ငယ်တုန်းကခစ်ဆိုရင်ဘာလဲ သမီးသားတွေဆိုရင်ကွာဓာတ်ပုံနဲ့ဓာတ်ပုံနဲ့တယောက်နဲ့တယောက်ပေးကြတယ်လေဟုတ်လားတီတီလေးတွေရောជីကြီးလေးတွေရောအိတ်ဆောင်တွေရောဘာအိတ်ဆောင်တော့ကို့အိမ်ကသဘောတူတဲ့ပုံမှာမူတည်ပြီးတော့ဓာတ်ပုံကသေးတာလက်တာជីတာဖြစ်သွားတာလေဖီးမမှာဒါအိမ်မှာဓာတ်ပုံဆိုင်ရှိတယ်ဒါဓာတ်ပုံလောက်လာဟဲ့ကောင်ဟိုက်ဖိုနဲ့ကွာလောက်လာတာလေအကုန်လုံးအမောင်ခန်းနေအိမ်မှာရှိတယ်လေ မြောက်ဖက်တိုက်ကဒါပြင်လိုက်လို့အရင်တော့အောက်မှာအမောင်ခန်းအဲ့လိုအလုံးဟိုဟာရှိတယ်သူစင်နေပါရည်နဲ့ဓာတ်ပုံကလောက်တာတွေရိုက်တာပေါ့ဓာတ်ပုံဒါမှမရှိသေးတဲ့အဲ့ဒီတုန်းကတော့ကွာလောက်ပဲရှိသေးတာငါးနှစ်၆နှစ်ခုနှစ်တန်းဆိုတော့ဟိုလိုကင်ခွေးမရှိဘူးလေအကိုကြီးနဲ့ချုပ်ပြီးတော့ဒေါက်ကြီးနဲ့လေတတူဟာမျိုးကြီးဒီလေးတောင်ပုံကြီးလေတည်ပုံကြီးလေသူကတော့ကင်မရာကိုလေတည်ပုံကြီးန
Dabon yai de dabon kure si dabon si le. Hello, you cook it at the daru si loera. Dari chiga de amongane mari. I don't see the eight daddy. Kurum did on shiro on the duvale. Dabon a de piamela, nakan la da don't only de piamela. And lo de si de. Dabon do pomono kikura gagwa, black and white mogu, and you. And you, and you, ya. And you, young lady. Pomong, you don't go, you would have done it on Lucy, did it? And you, young, go, go, yida, go, go. Go, go, yida, so go, me, that go in a yida, bo. You like jabo, miagua, di double hongo, pet nanny, they're going to bony. Tung a jenny, dema. No? A good job, pony, and. You check and not the quas or by do be other loop, you like chinning. You check and not the qua. Suckoo's old pet nanny that the duck got your abolly. By do be your ah. Hulu, she did a good double cake, double owner. The truth she did, but she swear that dead the reality good of what Jarek of my little swear alley. Rusuk kau mana lirik bercita dia tu kalau kau tu bocah dia kau lirik suai rali, yuja kan na tu ko, seguzau lulu biro na ni rali, ha? Umat dah pun mulu ni, ya? Luan pi, lumen. Shoot a ballo,
ကိုစိတ်နဲ့ကိုထင်းနေတာနော်ကိုစိတ်နဲ့ကိုထင်းနေတာအင်းအဲ့ဒါရင်တော့ပြောလို့မကောင်းတဲ့တူတယ်ကွာအိမ်မှာကတော့အိမ်ကခွေးတော်မဟုတ်ကွာရက်ကွက်ထဲမှာငယ်တုန်းကခွေးတော်ကမှတ်ပြီးတော့ဖုံဖုံကမေးလို့ဖေးလို့မွေးတဲ့ကြားဖို့ဆိုတာကတရွာလုံးမှမတူအကြီးဆုံး နောက်ပိုင်းတော့လည်းဦးသွားတော့လည်းဟိုကဖြစ်တာပေါ့လေမတူနိုင်ခတ်တီတည်းမဲကျန်တဲ့ဟာတကယ်ဟိုကဖြစ်တယ်အဲဖေးဖေးပေးရလားဖုံဖုံလဲမောင်းပြီဆိုမဲလဲအောက်ကလိုက်တာသူကအဲ့လိုမျိုးဖွားတို့လဲဆိုရင်ရေစီလဲတော့မလိုက်ဘူးကွာရေစီလဲကြရေကကြတာရှိတော့ယိုးလဲအိနေဟာဆိုသူကလိုက်ပေးတယ်ဟိုလိုသွားတယ်လို့သွားရင်အဲ့လိုကတ်တွေပါတွေပို့ရင်ပေါ့လေခွေးပိနာတကောင်ကွာ โอ้พุ่มมุนุคือตะยีตะยีตะยีพนักอสุฤตุยบุได้มั้งล่ะเนาะตะยีพนักอสุฤนี่เตโจเป็ดปิดตาไอ้ขุยปิ่นน่ะตะกองเมียนนี่แหละขุยๆเมียสิได้เมียนโหลเปล่าตาบากไก่ตาตะยีบักกูดีมาแล้วไก่น่ะมุล่ะพุ่ตะเก๋กูอั้นโหเมียนบูเด้อั้นโหเมียนบูเด้พุ่มมุ อีถ้าเลยไปกุเงินตรงนั้นตุยอะไรบ่ว่าผ่องๆแล้วไม่เปล่าเกบุดีบ่คุยดิตรงปิ่นดาอยู่ดิอีลีตูซ้าเสียไม่ชี้ชะโลนี่มาบ่ดิจ้าผู้อีโลจ้าတော့พะนัดดิบัดนี่ไม่ไก่กูจุ้ยดาโอ้พุ่มๆนูอ่ะโหบาเลยสิกขมောက်เยวาอีเนี่ยดิจะบันสิกขมောက်วาอีเนี่ยอันน่ะโอ้แท้นี่จุ้ยอีบ่รู้ตุกะตุกะจ้าผู้โลบาโลอะโหพะนัดสุดตะเยซุ้มไม่ไก่ตูจ้าတော့ไก่ไล่ดาโอ้ซึ้งซ่าจีดิ มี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 เนาะปုံบ่มีเนาะไก่ไล่ตาตะยีนี่ตองชะอันนี้เด้ตะยีสุดาตุ้ปะสะกะตะยีเปล่าดาโหพะนัดนวาตะยีโหเปล่าดาหมูอีบ่ลินะမျိုးบ่อีเซนซ่าจีเด้ดีควีนี่อีดีควีตะลอดตองไก่วานี่ดาอะหยองขันบีไก่วานี่ดานวาตะยีอ่ะก้าวน่ะละปะสะตะยีอ่ะก้าวน่ะละ นวัตตยีอ่ะก้าวน่ะล่ะปะสัตตยีอ่ะก้าวน่ะล่ะตุฎัพพวงอ่ะก้าวน่ะล่ะปะสัตตยีอ่ะก้าวน่ะล่ะตุภวงอ่ะก้าวน่ะล่ะปะสัตตยีอ่ะก้าวน่ะล่ะตุบานุปัตติงวิหรันตังเนี่ยตยีตะมะเมอุบะโกขุยลีเปล่าดาบา ဒါတော့မစနဲ့ကွာငါမင်းတို့ပြောလိုက်လို့ရှိရင်ငါအဲ့ဒီခါကြီးပေါ်တယ်ပေါ်မပြောတာကောင်းတယ်တော့သူတွေတော့တာတော့ဟုတ်တယ်တမတ္တာနှမျိုးရှိတယ်ကိုစိတ်နဲ့ကိုလောဘဒေါသမောဟတွေအချိန်နဲ့ကိုတမတ်ချင်လို့တမတ်တာမကောင်းဘူးလို့လည်းတမတ်ကောင်းတယ်လို့လည်းတမတ်ဘာမှမသိအောင်မေးငေးမောစရာစမြုပ်ပြန်စရာလို့တမတ်အဲ့လိုလူကကိုစိတ်နဲ့ကိုတမတ်တာရှိတယ် ကိုကိလေသာနဲ့ကိုတတ်မှတ်တာရှိတယ်ဟုတ်လားအဲ့လိုတတ်မှတ်တဲ့အာယုံကိုအဲ့လိုတတ်မှတ်တဲ့စိတ်တွေနဲ့ပဲနွားတရီလာဖနတ်တရီလာဘာမှမသိဘဲနဲ့တတန်းကုံသွားတဲ့သူဘယ်တန်းရောက်ရှိမယ်အောင်မေးလဲနွားတရီမှန်ပါဇက်တရီမှန်ကိုယ့်ကိုယ်တော့အရာရှိနေတာမြူချလို့ရလားဆိုတော့လေ မရဘူးလေဖနတ်တရေကြီးလေတို့ကြားဖို့ရတော့စားပါဘူးကြားဖို့ရတော့မစားပါဘူးခွေးပိန်တာယိုလေးရတော့အကိုတွေးခဲ့တာပြောတာပါဟုတ်လားတမိတ္တမကြပြီတမတ်ကြပြီလောဘတွေဖြစ်လိုက်တာကွယ်တဏှာတွေဖြစ်လိုက်တာကွယ်ရာဂတွေဖြစ်လိုက်တာကွယ် ထဲလောဘဒေါသမောဟတွေဖြစ်လိုက်တာကွယ်ကိုတတ်မှတ်ချင်တယ်လို့တတ်မှတ်ပြီးတော့ဒါကြီးကလောဘဖြစ်เสียအာယုံကြီးဒါကြီးကဒေါသဖြစ်เสียအာယုံကြီးဒါငေးမောเสียမောဟဖြစ်เสียအာယုံကြီးလို့ကိုယ့်ကိုတတ်မှတ်နေကြတာနည်းနည်းလေးစဉ်းစားစမ်းပါလောဘဖြစ်เสียကြီးလို့တတ်မှတ်မဲ့အစားကိုကြိုက်တယ်လို့ကိုယ်မှတတ်မှတ်ပိုင်권ရှိတယ်ကိုယ့်စိတ်ကကိုယ်တတ်မှတ်ပိုင်권ရှိတယ်ဆိုရင်လောဘဖြစ်เสียလို
อโรธะဖြစ်เสียလို့သတ်မှတ်လိုက်ပါလား
Moha Pime sa Amoha Pisialu, the Malay Bala. You usually be like Megui. The Loba Dota Moha, Aloba and Dota Amoha Bio and Taro Nalaj Manalem. You usually be like me. Eugene Zialu, say Muime sa. Say Mueres at the Malay Dahu, no? Eugene Zialu, say Muime sa. Beijing Ziaji, say Muir is a manawa. Kula chai dulu lulu yara mula. Ku chai dulu lulu yara mula. Lujin Ziaji will say Muime as a Beijing Ziaji will say Muir is a ma. Dabe, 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 di ayome, di kizabe. Majina Zialu pime as a Nida tade, Jina Zialu can say Muir is a mana. Pama Madi, Yama Madi, and Ni Mo Bido Madi Namalese, I do good lome as a Mangi Mo Bene Amoha. The Gago, the Bobo Nale, Dinale, they are Peter Wazania. Dear young men, Tatu Dicha Saint Lagino. Hola. Good Damalidano. Loga ma eight ayo, damagongu he, drogoni, mianta madi. Da, eight ayo, gongi lu. Tibo ma kudu akudu malahuli. A mia piosu, sasan called door, those so no. Yao, das ebu be at the balu gonglu. Daro zio de balule, the dulong magonglu lu. Elu call what those way young lock base hoodaga. Loba rota moa ma pi bully. At a good ure, sing at damadamo bully. Go to Ure, say at the Madame Bobu, a mian, the little of the Madalo, a mian and yinira. Oh, go to Ure and sing at the Madea Kama. Eugene say, I look the Mamesa. Lugin say, I be jins, I look the Malibala. Maya Bula Yabade Piazza, look ya Zama. Maya Bu Piazza, Balu Maya Maro. Good Loban at the Makeda Javili, Tanan at the Makeda Javili, Ragan at the Malaita Javili. Igwe, Taru Kijaro, the Ketnala. The Bunivari, the Tribu, she didn't know she didn't, the Bunishila, she didn't want to. You hold on, Maloya, but what they are hollowed a horror. Doubles are whole, double plains are good and double, no? Honor, she. ผมหลุดออกไม่รู้หนูเตียหลุดแท้เหมียวมั้ยเนาะใส่ไม่ซูนะเนาะอกุนซ้วยฉี่พี่รอง่าซုပ်ไปไล่หมดตะซาดิตะซาดิหุบล่ะอะลุตะซาดิโหเปลี่ยนเสร็จจีซะอะลุโซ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 โ
Oh, so that the devil won't deny it. Oh, who near Sabina Tamingo Twitter kind? That poor from a minute or two, the show not by media on me. Pomono the getting a out there. No Chichago came on low beer or Jirunga. Boy, you will pay you, Dai Dunga. Talk him down, who done it. Hold on. Talk him down, who lade. Blue tin, also, move Pomon Bureau, Bow Bureau, my room. Good tin and Bure Hallo, Nano. Men go tin and Bure Quad. Go, my me alone, alone, she did. Pay a junkie saddle, bay me alone at Chimale. Pay a junkie, bay me alone at Chimale. Must we win it? No, you hopefully, that will hold money and jarro bans. I'll be done. Who are you? Sargon, don't quick, kind of, Kujado.
The usually depon swears so kind in it. Hold on. That'll just have gone and all. But do go jaw on my little me. Go, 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 Jack, go, low, be the go, go, pandy, go, yarn, eat it. Luloga, Jima. Then he be on, go, Jack, that go, pandy, be the go, Jack, there, bone, go, poor, be the sins, I know yarn, eat it, sick, a queen, yema. Look who is a human rights, so you say who is a mind right ball. Gone are you, Panzilla Jazama? Gone are you, Damala Jazama? Loba my pepe, a loba pe on Damala Jamma, Damala Jazama, Doda my pepe, a loda pe on Damala Jazama. Moham appear, I'm up here, harp here on Tamalai Jazama. Damn you, Palum Rujaro. But the Babu, he has a deum pure me. Negria, but do I'm a dame a baby in a loba nebe, bung for damada, a chin locado. Dana bung for damada, a chin locado. Ragane bung for damada, a chin locado. Take your dinner, di loba, di ranga, soda, sickle a matter boari. Sickle matter, dina. Tina. Sing, I look at my vigo. Yeneti bois, yeneti bois, yeneti bois. Add the loom, you could not touch him, I can cheat and lose. And the bois, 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 The Kalamia Adodane, the Kalamia Amohane. The Majir is a mala. Gushida lit Lulai China. Machida Shaja Ume Lulai China. Shida go Lugina say Moyo Nemagawu. Go low lonely radi Balopo. Lugin low, Lubogu. Low lonely Dabaso in Bemele Raga, Bemele Loba, Doda Moa Wimani. Jungade di ayo ni beno. Putuzini man loga ma itayo, natayo, misa dayo lo, alo, a myani lo, a myan the board do lo, a myan the candle, the matara, she the lo. Go say ne go jaro, miare, ayo, jayare, ayo, sare, nayare, ayo, sayare, ayo, tiare, ayo, a senda, na yada, a do it tidy so dago. Go jay the lo, the mani jara. And I lead the boba on bio biara. And I need the whole bomb, Biobia. The meat teacher sends out. Digan one other than the digan other than me deep as an addy. Rather one other than the rather other than me deep as an addy. Pave Biobio Daru di Bida Nebio, Winnie, Winnie, Twilly. 20 เลยอัตตะหลุขอได้ดีวินลีอัตตะหลุขอท่าน่ะตะแกนจ้ะรอลีลีวินน่ะบาเปอัตตะขอโลดี12ลีลีถั่วตัวดาเปตารุไตปันปินารีเนี่ยเปียวยินเนาะลีวินน่ะแท้ลีเด้มาออกซิเจนปาหาล่ะเอ้าหูอยู่ไล่ดาเปลีถั่วตัวดาลีเด้มาบาริอะหมายปาตัวคาร์บอนไดออกไซด์นี่อะหมายปาตัวดาเปดา Aduba nubanda wiharadan Indriya du dudan wudan Kusik tegu, kusik tegu Kaune lu tamay Nyasi na na khaun laya ku sure Dagaabau diyan ni bido Loba doda moha diya wen la de Ay loba doda moha diya wen la de lu uba ma bo Ay ni ing gaun maho lu ing zao The gas on machine, D angle, the Kodamiari, Jai the low wind beat up, Piercy the low way. The gas on she and a Piercy low. May I have any ink on the tear in his sound it had a day? Long your ear sound it had. At the loom, you go say good, long your ear sound hardy.
ဘာထားတာလဲတတိမနေ့ကပြောခဲ့တဲ့တတ္တဝရိယတတိတမာတိပညာစိတ်ကိုဟိုလိုမျိုးသုံးလိုက်တာတော့ကွယ်ဟုတ်တယ်ပစ္စလကမထားနဲ့ပဲပြောခြင်းပါလေဟိုလိုကြီးသုံးလိုက်တာတော့ထပ်မသုံးခြင်းတော့ပါဘူးဟိုလူတွေအတွက်နားလဲတယ်ဆိုပြီးမကိုဒီစကလုံးကြီးကိုမသုံးခြင်းဘူးစိတ်ကိုပစ္စလကမထားတော့ဘူးတတ္တဝရိယတတိတမာတိပညာအဝတ်အစားလေးတွေဝတ်ပေးထားတာပြောခဲ့တာမနေ့ကဟုတ်တယ်မဟုတ်လား ခဏပြောချင်တာကတတိဆိုတဲ့တကားဆောင်လေးထားပါတဲ့ဖရာသတိဆိုတဲ့တကားဆောင်ထားရင်မဝင်တော့ဘူးတဲ့ဘာလို့မဝင်တာတော့အိမ်ကြီးရှင်ကဘယ်သူလဲဒီအိမ်ရဲ့ပိုင်ရှင်ကတမာတိအတက်ပညာအိမ်ဆိုရင်ဒီအိမ်ရဲ့ပိုင်ရှင်ကပါလဲတမာတိတတိယတကားဆောင်အသိပညာရှင်ဆိုတဲ့အိမ်ဆိုရင်ဒီအိမ်ရဲ့အိမ်ကြီးရှင်ကဘယ်သူလဲပညာတတိယတကားဆောင် တမာတိကတမထအလုပ်လုပ်ငန်းကြီးလုပ်တယ်ဒီတတိကဝိုင်းဝန်းကူညီဆောင်ရှောက်ပေးတယ်ပညာကဝိပဿနာလုပ်ငန်းကြီးလုပ်တယ်ဝိပဿနာကုမ္ပဏီထောင်တယ်ပြောလိုက်ကွာတမာတိကတမထကုမ္ပဏီထောင်တယ်ကွာတမထအလုပ်လုပ်တယ်ဝိပဿနာကုမ္ပဏီဝိပဿနာအလုပ်ကိုပညာကဥလုပ်တယ်ကွာတတိဆိုတာကတမာတိနဲ့လည်းပေါင်းပေးတယ် ပညာနဲ့လေပေါင်းပေတယ်နှစ်ခုလုံးနှစ်ခုလုံးသူနဲ့ဆိုင်နေလေတမာတိပညာကတမာတိကတမာတိအလုပ်လုပ်တဲ့တမထအလုပ်ကိုကုမ္ပဏီဖွင့်တော့အဖြစ်လုပ်တဲ့တမာတိတွေတိုးတိုးလာတယ်ပေါ့ကွာအလိုပါအရောဒါတွေတိုးလာတယ်ပေါ့ကွာပညာကလည်းဝိပဿနာအလုပ်လုပ်တဲ့အမောဟတွေတိုးတိုးလာတယ်ပေါ့ကွာ အဲ့ဒီမိမိတဏ္ဍာမန်ပါလာတဲ့အလောဘအရောဒအမောဟအစရှိတဲ့ပါရမီဆေဘသူတော်ကောင်းတတ်တွေကိုတခုတည်းမရမဝင်အောင်တားပေးတာတတိတတိလေးရှိနေရတာတတိမရှိရင်ဘယ်လောက်ကုမ္ပဏီလုပ်ငန်းကြီးလှုပ်လို့ငွေစည်းရင်းတိမ်လို့သွားပြီအကုန်လုံးကိုရှိတဲ့မြတ်သူတော်ကောင်းတတ်တွေကုန်ပါပဲတမင်ပြောကြစို့ကိုတမတ်တဲ့အာယုံ မတမတ္တတမတ္တခဏအမြန်လောကဒီမှာတတ်မှတ်ထားတာကလောဘဖြစ်เสียလဲဖြစ်နိုင်တယ်အလောဘဖြစ်เสียလဲဖြစ်နိုင်တယ်ဒေါသဖြစ်เสียလဲဖြစ်နိုင်တယ်အရောဒဖြစ်เสียလဲဖြစ်နိုင်တယ်မောဟဖြစ်เสียလဲဖြစ်နိုင်တယ်အမောဟဖြစ်เสียလဲဖြစ်နိုင်တယ်အဲ့ဒီပုံမှန်မှာလောဘဖြစ်ခြင်းနဲ့တူကဒေါသဖြစ်เสียတတ်မှတ်တယ်ဒေါသဖြစ်ခြင်းနဲ့တူကဒေါသဖြစ်เสียတတ်မှတ်တယ်မောဟဖြစ်ခြင်းနဲ့တူကမ
ဘာမှမသိပါဘူးကွာလို့ကိုယ်တတ်မှတ်လိုက်နားမလဲပါဘူးဒါကြီးကခုဘုံဟောနေတရားတွေနားမလဲပါဘူးဘာတွေမှလည်းမသိဘူးဆိုမောဟဓမ္မတွေအဲ့ဒါမျိုးပြောတာလောကအာယုန်တွေကလောဘနဲ့တတ်မှတ်လို့ရတယ်ဒေါသနဲ့တတ်မှတ်လို့ရတယ်မောဟနဲ့တတ်မှတ်လို့ရတယ်အစင်းအတန်အနံ့ရတာအတွေ့အထိတွေဆိုတာရှင်းလား ဒါတို့မနေ့မနေ့တရားထိုင်ပြီးတော့တရားအားထုတ်ပါတယ်ဆိုတော့ထွက်လင်ဝင်လေအာနာပါနာကလောဘနဲ့တမတ်လို့မတွေ့ဘူးလောဘနဲ့ကြည့်မတွေ့ဘူးဒေါသနဲ့ကြည့်မတွေ့ဘူးမောဟနဲ့ကြည့်မတွေ့ဘူးဘာလို့အာနာပါနာကမ္မထာအားထုတ်ရတာတော့ဘာလို့ဝင်လေထွက်လေကြည့်ရတာတော့ ဘာလို့တိုးတာလေးကြည့်ရတာတုံးဆိုပါစို့တယောက်ကမေးတယ်ကွာဒါတို့သိချင်လို့မေးတယ်ဆိုပါစို့ဘာလို့ထွက်လေဝင်လေအာနာပါနလေတိုးတာလေလေဝင်သွားတိုးတာလေလေထွက်သွားတိုးတာလေကြည့်ရတာဆိုအဲ့ဒီလေဝင်တိုးတာလေဟာရာဂဖြစ်เสียရာဂဖြစ်เสียရလို့တတ်မှတ်လို့မရဘူးလေလောဘဖြစ်เสียရလို့တတ်မှတ်လို့မရဘူးတဏှာရဲ့ တမန်ရအာယုံလည်းမဟုတ်အဲ့ဒါလိုပဲဒေါသဖြစ်เสียရမကဲအဲ့ဒါဝင်နေတာလီလေးဝင်တာဒေါသဖြစ်မလားလီလေးထွက်နေဒေါသဖြစ်မလားအဲ့ဒါမလားစိတ်ဆိုးမလားလီလေးဝင်နေထွက်နေကဲတိနေတဲ့အခါမှာမောဟဖြစ်မလားဖြစ်ရှိကိုရောမြတ်ကြီးကဒီအာနာပါနကမ္မထံကိုဘာလို့ဒါနာအားထုတ်သွားတာလဲကိုရောတိုင်းနောင်အားထုတ်အောင်ဘာလို့ဒါတွေသင်ပေးခဲ့တာလဲဆိုတော့ဒီထွက်လေဝင်လေလေကြည့်နေရတဲ့အခိုက်မှာကြည့်နေတဲ
Di twali wini ye dabo dabawa dama guga. Loba ga ayong piulu, doda ga ayong piulu, moha ga ayong piulu, mayang. Taru dake atong ni dabe. Eta lingo tui de kaiman taru loba pilu mayang no. Doda pilu mayang no. Moha pilu mayang no. Pichin pi balu yamle, tamata soy no, tamari pi. We better not say no, Pinya Pi. The Marie Pinya by Piquin City. Did the Marie Pinya let the Marie Pin, the deep barn, the Pinya Pin, the deep barn, really? Tell me that room, and then Kube Daru Lochinita. Windware Lily. And Lully the Chechi lying, or any team and lower than Wamapibu. Managa la be hick on me, leaving the Trajinita Kanga, lower than Mori, Tame Hilo to go and tell Lula Miao. ဟုတ်လားဒီထွက်လေဝေလေလေးကြည်နေတာဟာတမာရီပညာဖြစ်ဖို့လေတမာရီဖြစ်မှာတော့စိတ်ကောင်းဖြစ်တာမဟုတ်ဘူးလားပညာဖြစ်မှာတော့ညံကောင်းဖြစ်တာမဟုတ်ဘူးလားဘာလို့ဘုရားအထောက်တာတော့စိတ်ကောင်းဖြစ်ခြင်းလို့ဘာလို့လို့ဘုရားတရားအထောက်တာကိုညံကောင်းဖြစ်ခြင်းလို့ ဘာလို့စိတ်ကောင်းဖြစ်ချင်တာလို့ဘာလို့ညံကောင်းဖြစ်ချင်တာလို့မေးတဲ့လူတော့လက်ကိုကြည့်မနေနဲ့လေအဲ့လိုမေးတဲ့သူတော့လက်ကိုကြည့်မနေဒါလေးကြည့်နေရတာဟိုလိုဘလို့ခေါ်မလဲကွာတအားလူငယ်ပြောပြောရင်စိန်ကြတယ်ဘာလို့စိန်ကြတာတော့လို့မေးရင်ဘာလို့စိန်ကြမှာတော့စိန်မကြအောင်လုပ်တဲ့လောဘဒေါသမောဟဖြစ်ဘူးလေ တချက်ကြည့်တချက်မဖြစ်ဘူးနှစ်ချက်ကြည့်နှစ်ချက်မဖြစ်ဘူးတမိနစ်ကြည့်နေတမိနစ်မဖြစ်ဘူးငါးမိနစ်ကြည့်နေငါးမိနစ်မဖြစ်ဘူးဟုတ်တယ်မလားစေမိနစ်ကြည့်နေစေမိနစ်မဖြစ်ဘူးလေဒါမြင်ဘာလို့ဖို့တရားအထောက်တာတော့အာနာပါနာနှုတ်ဝင်သားရရဲ့စိတ်ကပုထုဇဉ်ရဲ့စိတ်ဟာဘလို့ခေါ်မလဲခွေးပိန်နာယိုလီဖနတ်နွားတရေကိုကိုယ်တရေနဲ့ယောပြီးတော့ သမယုတ်ပြန်အရာသာခံတယ်လို့လုပ်နေကြတာတပုံဆွဲဆုပ်တာကတနာပြည့်နေတူတယ်တုံးနဲ့လို့တပုံဆွဲဆုပ်တာကတခါတည်းပြောလိုက်ရမှာလားနှစ်ဖြန်ကြမှာဆက်မှန်းနေတူပါတယ်ကွာဒီတိုင်းတားလိုက်ကြအောင်ဆိုဟုတ်လားဟမ်ဒီတိုင်းလေးပဲထားလိုက်ကြအောင်နော်အမဆုပ်အောင်လားတပုံသိမ့်မှာလား ဟမ်ဒီလိုနဲ့ဆွဲရင်ဆွဲရချင်တယ်ဟိုအကြောင်းဆုံးပြောရတယ်အဲ့တကွာလည်းလည်းမကောင်းတာရှိတယ်တွေ့မယ်တွေ့မယ်တပုံဆုပ်ချင်လဲဆုပ်ပါစေတဲ့မျက်လုံးထဲမှာဆွဲနေတော့မယ်မျက်လုံးနဲ့ဆွဲတာမဟုတ်ဘူးဟေဟုတ်ပါလားမိစ္ဆာတင်ညာနဲ့မဟုတ်တာတမန်လိုက်တော့ထိရတင်ညာပရဋ္ဌာဏံဆိုတဲ့ တတိယမိစ္ဆာတတိဖြည့်ပြီးတော့ကိုယုံလို့အားကိုတဲ့ကိုလူယုံတော်ကကိုစိတ်ကိုသစ္စာဖောက်နေတဲ့ခေါ်တာနော်ဂိမ်မှုသစ္စာဖောက်တဲ့ခေါ်တယ်ဂိမ်မှုကဘာတွေပေးဝင်နေတာတုံးဆိုတော့တွေ့တာကြည့်တော်ဟေးနော်အဲ့ဒီကြာတော့မှဇိမ်မကြပဲနဲ့တော်ရင်ပြောတော့ပါဘူးကွာမင်းတို့ခေတ်ကိုလဲတလောက်လဲနားလေတာမဟုတ်တော့ ပြောချင်တာကတော့ဘာလဲအာနာပါနအထုတ်ရတာလေဆိုရင်အာနာပါနကမ္မထံဆိုတာဒီလောဘဖြစ်ခွင့်မရှိဘူးတဏှာဖြစ်ခွင့်မရှိဘူးရာဂဖြစ်ခွင့်မရှိဘူးတဲ့လောဘတဏှာရာဂရှိနေရင်ကိုအာနာပါနအထုတ်လို့မရဘူးဒီအာနာပါနဆိုတဲ့ထက်လင်လင်ကမ္မထံအာယုံဟာဒေါသနဲ့ကြည်လို့မရဘူးစိတ်တုံနေတဲ့ပဋိကမချေနှက်မှုနဲ့လည်းကြည်လို့ မရဘူးဒီထွက်လေဝင်လေလေးကိုတွေးတဲ့အခိုက်ဟာအထုတ်သူအတွက်ကတော့ဒေါသဝေကင်းနေတယ်ပဋိကတွေဝေကင်းနေတယ်ဒီထွက်လေအင်းလေအာနာပါနဆိုတာကိုယ်တမတ်တာမဟုတ်ဘူးနော်ကိုယ်ကိရိတာတွေနဲ့တမတ်တာမဟုတ်ဘူးနောင်ကြရင်တမတ်တဲ့နိမိတ်ပေါ်လာတဲ့အခါကျတော့ဒီတမာတိဒီပညာနဲ့ပဲဒီတတိအကြောင်းပြုပြီးတော့တတိယတကားလုံလို့ပေါ့လေကိရိတာတွေမဝင်လို့နိဂရဏတွေမဝင်လို့ကိုပဲ
ဒီသမာဓိပညာနဲ့တတ်မှတ်လို့ရတယ်နမိတ်တွေပါတယ်ဆိုတော့ပေါ်လာလိမ့်မယ်နမိတ်တို့လက္ခဏာတို့သမာဓိကနမိတ်ကိုတတ်မှတ်လိမ့်မယ်ပညာကလက္ခဏာကိုကြည့်လိမ့်မယ်လို့နောက်နေ့နောက်နေ့ကြမှာပြောကြတာပေါ့ကွာဟုတ်ပလားဒါမြင့်ကိုယ်မှာမျက်လုံးအတတ်ပညာမျက်လုံးအသိပညာမျက်လုံးနှလုံးရှိပါတယ်မျက်စိဆွေတဲ့သူတွေကနှလုံးလုံးတစ်ပြိုင်တည်းကြည့်တာလား တလုံးစီကြည့်တာလားဆိုတာသဘောပေါက်ပါမိမိတို့မဆွေတော့ဘဲနဲ့ရှိတဲ့အတတ်ပညာနဲ့ရှိတဲ့အသိပညာနဲ့အတတ်ပညာနဲ့ကြည်ရင်တဲ့အသိပညာနဲ့သဘောပေါက်ရင်အဲ့ဒါတမထအားထုတ်ရင်လည်းဝိပဿနာဉာဏ်မှာရတယ်ခေါ်တယ်ဒါမှမဟုတ်အသိပညာနဲ့ကြည်ရင်တဲ့အတတ်ပညာပါတွေးပြီးတော့ဇုံတွဲကြည့်နိုင်ရင် ဝိပဿနာဉာဏ်နဲ့အရိယာပုဂ္ဂိုလ်ဖြစ်တဲ့အထိရောက်တွားပြီးတော့ဇာဘိညာတကူတွေရတယ်ခေါ်တယ်တမထာရောဝိပဿနာရောအတ္တပညာရောအသိပညာရောကိုယ့်မျက်လုံးမဆွေဘဲနဲ့ဟိုစိတ်သက်ဆိုစိတ်သက်ကောင်းတော့မပြောတော့ဘူးเนาะအဲအဲ့ဒါတွေကိုနားလေသဘောပေါက်ပြီးတော့ကိုယ်မှာအသိဉာဏ်ရှိအောင်လုပ်ပါအတ္တပညာအသိဉာဏ်လည်းရှိပါစေအသိပညာအသိဉာဏ်လည်း ရှိပါစေတဏှိပြောရင်ညံကောင်းတဲ့ရှိပါစေစိတ်ကောင်းတဲ့ရှိပါစေအရာရာကိုညံကောင်းတဲ့ကြည်ရင်တဲ့စိတ်ကောင်းတွေပါပါစေစိတ်ကောင်းတဲ့ကြည်ရင်တဲ့လည်းညံကောင်းတွေပါပါစေလို့သဘောပေါက်နားလည်ပြီးတော့တနာစရာကောင်းတဲ့ဘဝကနေကိုယ်ကိုလွတ်အောင်ကဲတင်နိုင်သဖြင့်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်
ကျွန်တော်ဓမ္မကိုစောက်တာတော့သတိပေးနော်ဘုံမေးတက်လို့ကဲကိုပြထားတဲ့ကုသိုလ်ဒီအမြအပေးဝေလိုက်ကြရအောင်အလုံးကြာကြာဓမ္မအမြအမြအမြယူရာမူကြပါကုန်တော့ဓာတုဓာတုဓာတုအလုံးကြာကြာဓမ္မအမြအမြအမြ ยุรามูจาบากงโดดาดุดาดุดาดุอาลองจาจาตะเมอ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 ะยุรามูจาบากงโดดาดุดาดุดาดุ